ရှမ်းပြည်မြောက်ပိုင်းနတ်ဆန်မြို့နယ်တွင်မှာတောင်းတမတော် TNL နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းပြထန်ထန်ဖြစ်ပွားနေပြီးနှစ်ဖက်ထိခိုက်ကြဆုံးမှုတွေလည်းရှိနေပါတယ်။ TNL ထိန်းချုပ်နယ်မြေဖြစ်တဲ့နတ်ဆန်မြို့ကုန်းသာရွာအနားကိုစစ်ကောင်စီကဒီဇင်ဘာလ9ရက်နေ့မှာရဟန်းအနေနဲ့စစ်အင်အားတွေချပြီးစစ်ကြောင်းထိုးတိုက်ခိုက်လာတာပါ။လေကြောင်းပစ်ကူတွေလက်နက်ကြီးပစ်ကူတွေအများအများတုံးပြီးစစ်ကောင်စီတပ်ဘက်ကထိုးစစ်ဆင်တိုက်ခိုက်နေတာ၃ရက်ထိရှိလာနေပြီဖြစ်ပါတယ်။အဲ့ဘွဲအခြေအနေတွေဒေသခံတွေရဲ့ထိခိုက်ဒဏ်ရာရရှိမှုတွေနဲ့ပတ်သက်ပြီး TNL ပြောခွင့်ရဒုတိယဗိုလ်မှူးကြီးတိုင်အကျော်ကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါစစ်ကောင်စီကနန်းဆက်မြို့နယ်အတွင်းကိုထိုးစစ်ဆင်တိုက်ခိုက်လာတယ်လို့ကြားရပါတယ်။အခုလက်ရှိတိုက်ပွဲအခြေအနေကဘယ်လိုရှိနေလဲခင်ဗျာ။ဒီတိုက်ပွဲအားလုံးကလည်းတောက်လျှောက်ပဲစားတဲ့နေရာကိုလည်းလေးကိုလည်းလေးကိုလည်းဒါလည်းစစ်တီးနေတယ်တောက်လျှောက်စစ်တပ်ကဒီကုန်းစားနဲ့မန္တလေးပဲလက်ခံတဲ့ဒီနေ့ဒီကျန်းစက်ကျမအမရင်းနဲ့ကတ်တော့ဒီနေ့ကတန်းနံမှာပြပြပြနေတယ်။ဒီရတော့ပြီးတော့ဒီစက်မှမင်းစက်နေပါတယ်။ဒီနေ့ရတော့ဒီနေ့ကနေပေါ့။ချက်ပိုက်တာလည်းဒီအဲ့လိုပြပြတယ်။ဟာကလန်ပြနေတာချာချာနေပြီ။ဒီနေ့ရတော့ဆက်ပြေးနေဖြစ်မှာလေ။တိုက်ပွဲကဒီဇင်ဘာလ9ရက်နေ့နေ့လယ်ကစပြီးအခုထိပြင်းပြင်းထန်ထန်ဖြစ်နေတယ်ဆိုတော့ဒေသခံရွာသားတွေကရှောင်တိန်ကုန်ပြီလားခင်ဗျထိခိုက်ဒဏ်ရာရရှိတာမျိုးတွေကရှိလားခင်ဗျအဲဒီအနားမှာရှိတဲ့ကြီးရွာတွေကအဲဒီဆိုရဲဒီရေနဒီရန်ဒီဒီလက်မခါနဲ့ဒီဒီလာတိတဲ့ဟာတွေကိုအဲမှာချက်လို့နော်ရွာသားတွေကဒီကတော့ဖြစ်ပြီးတိုင်းအဒီတခံဒီဖြစ်ကနေရတယ်ညနေဒါမျိုးပြန်တရားမှာဒီဆက်ဆက်ဖြစ်တဲ့နေ့ကညပိုင်းမှာတော့ပြည်တယ်လည်းကြီးဒီမှာလည်းဒီအချို့မိဘတော့လည်းဒီအပနေဆိုတော့လည်းဒီချမ်းဒီရည်ကမှလည်းမင်းစစ်ကောင်စီဘက်ကနတ်ဆန်မျိုးနယ်အတွင်းမှာရဟန်းရင်နဲ့ဆင့်ရတဲ့လာချပြီးတော့အပြင်းထန်ထိုးစစ်ဆင်နေတယ်လို့သိရပါတယ်သူတို့ဘက်ကအင်အားဘလောက်ထိတုံးပြီးထိုးစစ်ဆင်နေတာမျိုးရှိလဲခင်ဗျအာဒီပြမဒီရဲ့ကဒီလေရိုင်းတုံးကြီးနဲ့အားကမှအခုစေဝင်ကြောင့်ဒီမနီရလန်နောက်ထပ်ပြန်လာချတယ်အဲ့ဒီလိုမျိုးလာချတဲ့နေရာတည်းရကြောက်တော့ရှိခုလိုမျိုးစစ်ကောင်စီဘက်ကအင်အားအလုံးရင်တုံးပြီးတော့ TNL ကိုလာတိုက်တာကဘာကြောင့်လဲလို့ယူဆလဲခင်ဗျာအဲ့ဒီဒီလိုမျိုးရချက်တော့ဒီတည်နေတဲ့နေရာဒီနေရာလေးဒီအာဒီစစ်ကောင်ဘက်ကဒီစကားတရားကိုဒီတိုင်းမှာတိကျလာရင်အဆင်ပြေပါဒီတော့လည်းဒီနားလည်းဒီနားမျိုးကြောင့်ပဲပြန်တိုက်လာတယ်ဟုတ်ကဲ့ပါတိုက်ပွဲက3ရက်နီးပါးကြာပြင်းပြင်းထန်ထန်ဖြစ်နေတာဆိုတော့ထိခိုက်ကြဆုံးမှုအခြေအနေကဘယ်လိုရှိလဲခင်ဗျအဲ့ဒီထိခိုက်မှုကတော့မပြောင်းလို့အဲဒီမှာရှိတဲ့အင်ဂျင်မရှိတဲ့အဲ့ဒါကိုဒီပြေပြေလည်းမကြည့်ပါဘူးစစ်ကောင်စီကအခုထိုးစစ်ဆင်တဲ့နေရာက TNL ဌာနချုပ်ဖြစ်တယ်ဆိုတော့ပြောဆိုချက်တွေလည်းရှိနေတယ်ဆိုတော့ဒီဘောမှာဗာမျက်မှတ်ချက်ပေးကြပါတယ်ခင်ဗျာအဲ့ဒီဒီလိုရေချက်တာတော့မတူဘူးတန်းဗာကျော်လာလိုက်တာတဲ့လည်းတူတယ်မရှိဘူးညာတော့တူအဲ့ဒီတဲ့ဒီကိန်းကိန်းကမှဒီစုံနဲ့တူတူကြည့်ရမယ်ကတော့ဒီလိုရအဖေကဒီအောင်မှာစပီတာအဲ့ဒီလိုမျိုးချဒီချချချင်းနဲ့တော့ဆက်ဖြစ်နေတယ်ဟန်ဒီအားလုံးလည်းရေချက်နဲ့လာတဲ့လူတွေကလည်းဟုတ်ကဲ့ပါရှမ်းပြည်နယ်မြောက်ပိုင်းနန်းဆန်မြို့နယ်တနေရာမှာပဲတိုက်ပွဲဖြစ်နေတာလားခင်ဗျာတခြားနေရာမှာရောတိုက်ပွဲဆက်ဖြစ်နေတာမျိုးရှိလားခင်ဗျာအခြားနေရာတော့တော်တော်ကြီးမြင့်နေတယ်ဒီကအဲဒီကလာရှိနေအဒီအကွန်ဒါကြီးရတနေရာလို့ရှိတယ်ဟုတ်ကဲ့အခုလိုမျိုးပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်ဆရာတိုင်းကျော်ကိုမြန်မာနောက်ကကျေးဇူးတင်ပါတယ်ခင်ဗျာ